အရာရာကိုပြင်းပြစေတယ်တဲ့ဒါပေမဲ့ကျမသိတဲ့ချစ်ကနင်းစီနေတခွင်းလို့ပဲတကယ်တော့ကျမရဲ့ဘဝပျော်စရာကောင်းခဲ့ပါတယ်ဒီလိုရာတွေမဖြစ်လာခင်ချိန်ထိပေါ့